Hello မင်္ဂလာပါရှင်ရေမူဝိပြထားလေးရကြတော့ Kiss Me ကောင်းရင်တူလေးပါဒီကောင်းလေးဆိုရင်ပေါ်တော့သူ ID 1ဆွဲသားစစ်လေး၃မျိုးမှချုပ်ပေးထားပါတယ်ရှင်သူရဲ့ဒီဇိုင်းလေးရကြတော့ဒီလိုမျိုးအပေါ်ဒီအပေါ်ချင်းလေးကိုကြတော့သူပြောင်းလေးသုံးပေးထားပါတယ်ပြီးတော့လည်းဒီလိုဘိုက်ပူရာလည်းကဘာဖြစ်အောင်လို့ဒီလိုအတွန်ဝဲလေးပါထည့်ပေးထားရပါရှင်ပြီးကြတော့နောက်ချင်းလေးကိုကြတော့ပေါ်တော့ဒီလိုမျိုးအစင်ပြည့်လေးသုံးပေးထားပါတယ်ပြောင်းလေးဆိုရင်မူဝိရဲမှဆိုလိုပါရှင်ဒီရောင်လေးဆိုရင်ပေါ့နော်သူအရောက်ဆူဆူမှနီညွန်ရောင်လေးသုံးပေးထားတာပါပြီးကြတော့ဒီအစင်ပြည့်လေးရာကျတော့တစ်တစ်ကွက်လေးနဲ့သုံးမျိုးမှချုပ်ပေးထားတာပါအခုမမပြတဲ့အရောင်လေးရာကျတော့ baby pink အရောင်လေးပါရှင်ဒီအစင်လေးဆိုရင်လည်းတရီဆူဆင်းလေးနဲ့တွေ့ပြီးတော့ချုပ်ပေးထားပါတယ်အခုပြတ်ထားလေးဆိုရင်ရင်းညီစင်းရောင်လေးကိုပြတ်ထားတာပါရှင်ဒီရောင်လေးဆိုရင်လည်းအရင်ရှားပါတယ်ပြီးတော့အစင်လေးရာကျတော့ပေါ့နော်သူတစ်တစ်ကွက်လေးကိုမှနှုတ်စင်ဒီဇိုင်းလေးပေါ်ပေးထားတာပါအခုနောက်ဆုံးပြန်လာတဲ့အစင်လေးကကျတော့သူကခင်းရောင်လေးကိုမှအရောင်ဆန်းဆန်းလေးပါပြည့်တာလေးကသူအစင်လေးဆိုရင်လည်းအခွင့်အစင်လေးသုံးမျိုးမှချုပ်ပေးထားပါတယ်ရှင်အခုရမို့ပြသွားတဲ့ဒီကောင်လေးကပေါ့နော်သူဒူပုံးကောင်ရဲ့အတူလေးဆိုတော့ဝေးရတယ်တကယ်လို့မှတက်တောင်းတတာဖြစ်စေတယ်ပြီးတော့ body fit ကောင်ရဲ့ဒီဇိုင်းလေးဆိုပေမဲ့ဒီလိုမျိုးရင်ငေါပူရာတော့ဘိုက်ပူရာတော့ကဘာဖြစ်အောင်လို့လည်းဒီလိုမျိုးအတွန်လေးထည့်ပေးထားတဲ့အတွက်ကြောင့်မို့လို့ဝေးရတယ်တကယ်လို့မှတက်တောင်းတတာဖြစ်စေပါတယ်ရှင်